ကင်ညာနိုင်ငံကင်ညာဟာအာဖရိကရဲ့အရှေ့ပိုင်းမှာတည်ရှိပြီးတဘာဝတောရိုင်းတိရစ္ဆာန်တွေနဲ့ကမ္ဘာကျော်တဲ့နိုင်ငံတစ်ခုဖြစ်ပါတယ်။သူ့ရဲ့ထူးခြားချက်တွေကိုအောက်ပါတိုင်းရှင်းပြပေးပါမယ်။တစ်အခြေခံအချက်အလက်များမြို့တော်နိုင်ရိုဘီအာဖရိကရဲ့အစီအကားဆုံးနဲ့စီးပွားရေးအချက်အချားကြတဲ့မြို့ကြီးတစ်မြို့ပါ။ဘာသာစကားဆွာဟီလီနဲ့အင်္ဂလိပ်ဘာသာစကားတို့ကိုယုံတုံးအဖြစ်အသုံးပြုပါတယ်။ငွေကြီးကင်ညာရှိလင်းမှာနှစ်တောရိုင်းတိရစ္ဆာန်နဲ့ခရီးသွားလာရေးကင်ညာဟာဆာဖာရီလို့ခေါ်တဲ့တောရင်းခရီးစဉ်ထွက်ဖို့ကမ္ဘာအကောင်းဆုံးနေရာလို့သတ်မှတ်ခံရပါတယ်။မာဆိုင်မာရာကမ္ဘာကျော်တောရိုင်းတိရစ္ဆာန်ဘေးမဲ့တော့ခိပြီးနှစ်စဉ်တားနဲ့ချီတဲ့တားကောင်တွေရွှေ့ပြောင်းရတဲ့ Great Migration ကိုမြင်တွေ့နိုင်ပါတယ်။ The Big Five ချင်းတစ်ဂျာတစ်စင်ချန်နဲ့တောကျွဲစားတဲ့ထိတ်တန်းတိရစ္ဆာန်ကြီး၅မျိုးကိုအနီးကမြင်တွေ့နိုင်တဲ့နေရာဖြစ်ပါတယ်။၃ပထဝီဝင်နဲ့တဘာဝအလှအပ Mount Kenya အာဖရိကရဲ့ဒုတိယအမြင့်ဆုံးတောင်ထိပ်ထိတောင်တက်သမားရီကျိုင်နေတဲ့ကြားတယ်။ကမ်းခြေများအိန္ဒိယသမုဒ္ဒရာနဲ့ထိစပ်နေတဲ့မွန်ဘဆာကမ်းခြေတွေဟာလှပပြီးအဖြူရောင်တဲတောင်မြင်တွေရှိပါတယ်။၄စီးပွားရေးနဲ့ထုတ်ပုံလက်ဖက်ရည်နဲ့ပန်းဆိုင်ပြိုရေးမှာကင်ညာဟာကမ္ဘာလက်ဖက်ရည်အများဆုံးတင်ပေါ်တဲ့နိုင်ငံတစ်ခုဖြစ်သလိုဥရောပကိုတင်ပေါ်တဲ့တစ်ခိုနဲ့ပန်းမျိုးစုံစိုက်ပျိုးရေးမှာလည်းအလွန်အောင်မြင်ပါတယ်။ Mobile Money M-Pesa လို့ခေါ်တဲ့ဖုန်းနဲ့ငွေပေးချေတဲ့စနစ်ဟာကင်ညာမှာအလွန်ခေတ်မီသည့်ကမ္ဘာရှေ့ဆောင်ထိပါတယ်။စိတ်ဝင်စားစရာအချက်အလက်များအားကစားကင်ညာနိုင်ငံဟာကမ္ဘာအဆင့်မီအဝေးပြေးအပြေးတပါးတွေမာရာသွန်ရန်နာစ်ထပ်ပေါ်ရဇိုင်းမီဖြစ်ပါတယ်။ယဉ်ကျေးမှုမာဆယ်လူမျိုးချို့တဲ့ထူးခြားတဲ့ရိုးရာဝတ်စုံနဲ့ခုံပေါက်ကခုံတဲ့ဒလီလီဟာကင်ညာရဲ့အမရတာတစ်ခုပါ။တမိုင်းဝင်ယဉ်တရားလူသားမျိုးနွယ်ရဲ့အစောဆုံးကြောက်ဖြီရုပ်ချင်းအချို့ကိုကင်ညာမှာတွေ့ရှိခဲ့တာကြောင့်လူသားမျိုးနွယ်ရဲ့ဇာတိမြေလို့လည်းတင်စားကြပါတယ်။